တမိုင်းတကြောပြန်အောင်မဲ့ Man City ရဲ့ချန်ပီယံအလှည့်အပြောင်းအားလုံးပဲမင်္ဂလာပါD365ကနေပြန်လဲကြိုလိုက်ပါတယ် Manchester City နဲ့ Liverpool တို့2022ခုနှစ်ကအကြိမ်နဲ့ကစားခဲ့ပြီးတဲ့နောက် Pep Guardiola ပြောခဲ့မှုတဲ့စကားတစ်ခုရှိပါတယ်အဲ့ဒါကတော့ပြိုင်ဘက်ကိုအသေးလဲခြေမုန်းနိုင်မဲ့အခွင့်အရေးကိုလက်လွတ်လိုက်ရပြီးသူတို့ကိုအသက်ဆက်ခွင့်ပေးလိုက်တယ်လို့ခံစားရတယ်ဆိုတဲ့စကားပါအခု2026ခုနှစ်ရဲ့ချန်ပီယံလူပွဲမှာလည်းဒီခံစားချက်မျိုးကပြန်ပြီးအရေးထိုးလာပါတယ်Manchester City ဟာဆန်ဒါလန်နဲ့တည်ကြခဲ့ပြီးတဲ့နောက်ပိုင်းရလဒ်တွေတောက်လျှောက်ဆိုးရွားခဲ့ပြီး Manchester Derby မှာလည်းရှုံးနေကြလို့ဇယားထိပ်ကအာဆင်နယ်နဲ့အမှတ်ကွာဟာချက်ပိုကျဲလာမယ်လို့အားလုံးကထင်ကြေးပေးခဲ့ကြပါတယ်။ဒါပေမဲ့တကယ်တမ်းမှာတော့အခြေအနေကထင်သလိုဖြစ်မလာခဲ့ပါဘူး။ City ကစနေနေ့က Wolves ကိုအနိုင်မကန်ရခင်အထိဒီ9ပွဲမှာ6မှတ်တည်းရခဲ့တာတော့မှအာဆင်နယ်နဲ့အမှတ်ကွာဟာချက်ကပိုကျင်းလာတာကိုတွေ့ရပါတယ်။အာဆင်နယ်ကိုယ်တိုင်ကလည်းနောက်ဆုံး၄ပွဲမှာ9မှတ်သာရခဲ့တာကြောင့်City ကိုဖိအားပေးနိုင်မဲ့အခွင့်အရေးကောင်းတွေကိုကိုလက်နဲ့ကိုဖျောက်ပစ်ခဲ့တာပါအထူးသဖြင့် City တို့ရုန်းကန်နေရတဲ့အချိန်အာဆင်နယ်ကလည်း Liverpool, Nottingham Forest တို့ကိုတရေချခဲ့တယ်လို့ Man U ကိုလည်းရှုံးနေခဲ့တာကြောင့် City ကိုအသက်ဆက်ခွင့်ပေးလိုက်ရပြီလို့ဆိုနိုင်ပါတယ် Guardiola ဟာ2022ခုနှစ်နောက်ပိုင်း Liverpool ကိုအသက်ဆက်ခွင့်ပေးခဲ့ရလို့စိုးရိမ်ခဲ့ပေမဲ့နောက်ဆုံးမှာတော့ City ကပဲချန်ပီယံဆုကိုအရယူနိုင်ခဲ့ပါတယ်အခုလည်းအာဆင်နယ်ကဇယားထိပ်မှာရှိနေသေးဖြစ်လို့ချန်ပီယံဖြစ်ဖို့ရေပန်းစားဆုံးပြနေပေမဲ့လည်းCity ရဲ့အစင်လာဖြစ်တဲ့ရာသီကုန်ကန်ကြီးအချိန်တင်တဲ့အကျင့်ကိုတော့ short တွက်လို့မရပါဘူးအခု City ဟာအရင်နှစ်တွေကအသင်းနဲ့မတူပဲလူစင်ရင်အပြောင်းလဲအများကြီးလှုပ်ထားရတဲ့တီဆောက်နေတဲ့အသင်းတစ်သင်းပါအဲ့ဒီအချက်ကပဲအာဆင်နယ်အတွက်အားသာချက်တစ်ခုလိုဖြစ်နေတာပါ City ရဲ့ရှေ့လျှောက်ခရီးလမ်းကတော့တကယ်ကိုကျန်းအောင်မဲ့လမ်းဖြစ်လာမှာပါနောက်မယ့်တနင်္ဂနွေနေ့မှာတော့သူတို့အတွက်အမြဲတမ်းခါးသီးတဲ့ပြိုင်ပွဲဖြစ်တဲ့ Tottenham Hotspur နဲ့ရင်ဆိုင်ရပါလိမ့်မယ်စပါးဟာဘလောက်ပဲခြေစွမ်းကျနေပါသေးCity နဲ့တွေ့ရအမြဲတမ်းဒုက္ခပေးလေးရှိတဲ့အသင်းပါအဲဒီနောက်မှာလည်း City အတွက်အနိုင်ရဖို့ခက်ခဲလာတဲ့ Anfield ကွင်းမှာ Liverpool နဲ့တွားကစားရအောင်မှာဖြစ်ပါတယ်ဒီနှစ်ပွဲက City ရဲ့ချန်ပီယံမျှော်လင့်ချက်ကိုစက်ထိန်ထားနိုင်မလားဆိုတာအပြေထုတ်ပေးမဲ့ခက်ခဲတဲ့စိန်ခေါ်မှုတွေဖြစ်ပါတယ်ဒီဘက်မှာလည်း Arsenal က Leeds United, Sunderland တို့နဲ့ကစားရမှာဖြစ်လို့ City တက်တော့ပွဲ6နယ်လို့ပြောလို့ရပါတယ်ဒါပေမဲ့ Arsenal ဟာပြီးခဲ့တဲ့3ရာသီစလုံးမှာအမတ်ဖြတ်ထားနိုင်တဲ့အနေအထားကနေရာသီကုန်ကန်ဒီမှခြေချော်ပြီးချန်ပီယံဆုလက်လွတ်ခဲ့ရတာကိုလည်းသတိပြုရပါလိမ့်မယ်2023နဲ့2024ခုနှစ်တွေတုန်းကလည်း City ကနောက်ကနေအမိလိုက်ပြီးဘိုးဆွဲခဲ့တယ်လို့မနေ့ကလည်း Liverpool ကအလားတူပုံစံမျိုးနဲ့ Arsenal ကိုကြော်ဖြတ်ခဲ့ပူပါတယ်ဒါကြောင့် Arsenal ပရိသတ်တွေအတွက်တော့အတိတ်ကချောင်းလန့်မှုတွေကပြန်ပေါ်လာပြီလားလို့စိုးရိမ်စရာပါလက်ရှိအခြေအနေက2019တုန်းကအဖြစ်ပြန်နဲ့တော်တော်လေးဆင်တူပါတယ်အဲ့ဒီတုန်းက City ရှုံးနေခဲ့တဲ့ချိန်မှာ Liverpool ကအမှတ်ဖြတ်နိုင်မဲ့အခွင့်အရေးကိုတရေရားလိုက်နဲ့အဆုံးသတ်ခဲ့ပူပါတယ်Guardiola ပြောခဲ့တယ်လို့ပါပဲလုံခဲ့တဲ့ချက်ပိုင်းကချန်ပီယံဆုကလက်လွတ်လိုက်ရပြီလို့ထင်ရပေမဲ့အခုတော့သူတို့ဟာရေပန်းစားတဲ့အသင်းပြန်ဖြစ်လာနေပါပြီCityကပြီးခဲ့တဲ့12လအတွင်းအသင်းကိုအလုံးရင်းနဲ့ပြင်ဆင်ထားရလို့အရင်ကားနဲ့မတူတော့ပေမဲ့လည်းသူတို့မှချန်ပီယံ DNA ရှိနေသေးဆိုတာကတော့ညင်းလို့မရပါဘူးအာဆင်နယ်အနေနဲ့ပြိုင်ဘက်ကိုအဆုံးသတ်နိုင်စွမ်းမရှိခဲ့တာကြောင့်အခုတော့ Manchester City ဟာချန်ပီယံလူပွဲထဲမှာအသက်ဆက်ခွင့်ရခဲ့ပြန်ပါပြီဒီလိုရတာရှိတဲ့သုံးသက်ချက်တွေကိုအမြဲနားဆင်နိုင်ဖို့အတွက်D365 page ကို like and follow လုပ်ထားပေးဖို့ပြောကြရင်ကျေးဇူးတင်ပါတယ်